ဘလုံးနှောင်းရောင်ယောဂဆိုတာတကယ်တော့ကူးစက်ယောဂတစ်မျိုးပါပဲဗိုင်းရပ်စ်ပိုးကြောင့်ဖြစ်တယ်ဟုတ်နော်ဖြစ်တဲ့ဗိုင်းရပ်စ်နာမည်ကဂျပန်နီဆန်ဆာဖလိုက်တစ်ဗိုင်းရပ်စ်ဆိုတာဂျပန်အုံနှောင်းရောင်ဗိုင်းရပ်စ်ကိုပါသာပြန်မှာပေါ့အဲ့ဒီဗိုင်းရပ်စ်ပိုးကြောင့်ဖြစ်တဲ့အုံနှောင်းရောင်လေးယောဂအဲ့ဒါကိုဂျပန်အုံနှောင်းရောင်ယောဂလို့ခေါ်ကြတာဖြစ်တယ်နော်ဘလ
ဒီလိုပဲအလွယ်ပြောရမှာပေါ့နော်ဒီယောဂဖြစ်ရင်လက္ခဏာတွေအနေနဲ့ဘယ်လိုသိနိုင်လဲဆိုတော့ဂျပန်အုံနှောက်ရောင်ပါပဲလို့ခွဲခြားပြီးပြောဖို့တော့ခက်တယ်သို့တော့အုံနှောက်တွင်းသို့ဘိုးဝင်ရောက်တဲ့လက္ခဏာတွေတွေ့ရတယ်ပေါ့နော်အုံနှောက်တွင်းသို့ဘိုးဝင်ရောက်တဲ့လက္ခဏာတွေကခလေးကဖြားတယ်အစာပိုင်းမှာတော့ကိုယ်ရည်လက်တွေကိုက်တယ်စသဖြင့်တခြားဗိုင်းရပ်စ်တွေနဲ့အတူတူပဲခေါင်းကိုက်တယ်အဖျားကြီးတယ်အဲ့လိုလောက်ပဲရှိမယ်နောက်ပိုင်းကျရင်တော့3လစ်တာတွေဖြစ်လာတယ်တက်တာတွေဖြစ်လာတယ်အဲမျက်နှာမှာရှိတဲ့အာယုံကျော်တွေအာမတန်တာတွေဖြစ်လာတယ်နောက်အုံနှောက်နဲ့အာယုံကျော်ဆိုင်ရာထိခိုက်မှုတွေဖြစ်လာတယ်နောက်ပိုင်းအဖျားကျပြီးနေကောင်းပြီးသွားရတဲ့အခါမှာလည်းအသက်သေးဆုံးရင်သေဆုံးမသေးဆုံးလို့ကြံခဲ့လို့ရှိရင်လည်းအများစုမှာကိုယ်လက်အင်္ဂါမတန့်စွမ်းတာတွေညာရီထိခိုက်တာတွေအဲ့လိုမျိုးနဲ့ကြံခဲ့တာတွေတွေ့ရပါတယ်အဲ့တော့ဒါတွေဟာတခြားသောအုံနှောက်တွင်ပိုးရောက်တဲ့ယောဂတွေမှာမတွေ့ရဘူးလားဆိုတွေ့ရတာပါပဲနော်သို့တော့ဂျပန်အုံနှောက်ယောဂမှာတော့နည်းနည်းအဲသူ့အတွက်တီးခြားဖြစ်တဲ့လက္ခဏာတွေတချို့တော့လည်းရှိတာပေါ့နော် Cfam caring for well being